YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကဆက်သွယ်ဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာနိုင်မျိုးနေရ KHY apartment simandin project လာကြပါဟုတ်ဘယ်မှာမလေးမလဲကရှိသားသမီးလည်းမရှိအလုပ်လုပ်ရတာမပင်မသိဘူးလားသားရဲ့ကျွန်တော်အလုပ်တွေထပ်လုပ်ကြည့်ချင်နေတယ်မင်းရဲ့မဟုတ်မခံတဲ့စိတ်စကားလေးတခွန်ကြုံနေမှာမကြက်ကြက်စိတ်အလုပ်တွေထပ်ရှုပ်တော်မနော်အရှုပ်တွေရှင်းနိုင်ပြဿနာများများတက်လို့ရှင်းနိုင်တန်ဖိုးတက်တယ်လို့ကျွန်တော်ကြားဘူးမသိရင်အလုပ်တွေလုပ်ကြည့်ချင်လေတွေ့တဲ့အရှုပ်ရှင်းပြမယ်ဖေဟာသာပင်မလာဘူးကြည့်ပြီးအဖေစိတ်မချမ်းသာဖြစ်နေတာကိုသူမသိဘူးလားပါ့နောက်ထပ်အလုပ်သမားတွေကိုအလုပ်ပေးနိုင်ရဲ့နဲ့ဘာမှမလုပ်လို့အုံနောက်မှုတက်ပြီးစိတ်စင်းရဲ့ဖြစ်နေမဲ့သားတယောက်အဲ့လိုဖြစ်သွားမှာပေါ့အဖေမနှမြောဘူးလားအလုပ်တွေထပ်လုပ်ချင်သေးတယ်ထိုင်နေရပြင်းတယ်တလောကပဲဟိုတယ်တလုံးပြီးလို့အလိုက်တယ်မဟုတ်လားဖေခဏနားဖို့ပြောတာပါတင်းအကြာကြီးနားမှာအဖေရဲ့အရှုပ်တွေထပ်တွေ့မှာစိုးလို့ငါသားမကြီးညံ့မှာစိုးလို့ကွာဖေตาบัวตะช่อลงมาอัชุบฤยเว่ษัตไตตุ่ยล่ะซ้ํามาไม่ซ้ําหรอกล่ะตุ่ยได้อัชุบฤยชินไหนเนี่ยปยัตนาบ้องส่งกูชินไหนเนี่ยตาเดียวกูม้วยอ่ะจูนัดเดอภิภิกုံอยู่ไปบ่ล่ะอภิเอ๋ยตะตาสิบิโซโรงรามะไดบุเซนฮะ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 あ、とてつかないかなわし、ないな。め。め。ま、目やちゃんに通らね。こどもん。ちゃんのあくプロジェクトとくやれ。あろうがじいで、ルーインアーね、ぴょう。အဲ့တော့အလုသမားရှာပြီးတဲ့တောင်ကန်ဇော်ဝင်းနိုင်နဲ့တွေ့ကျင်တယ်ခမရရှာတာပြီဟုတ်ကဲ့ပါဦးစီသူတော်ကျွန်တော်ရုံးလာခဲ့ပါဟုတ်ပြီနော်ဟုတ်ကဲ့ငါနာမည်နဲ့ဖုန်းလိုက်ရင်ငါ့ကိုပဲပေးဘလူလဲပါညာမေးပြီးမှငါ့ကိုမပေးနဲ့ကြားလာငါအလုပြုတနည်းတလန်းနဲ့စုံစမ်းတာတော့ပြေးရောက်တာတော့မလုပ်နဲ့တော်မူခမသမီးကိုပြောတာဆက်ဆက်ဆုစုနဲ့ဘာလဲမောင်မူညာမောင်မူမင်းဇော်မင်းနိုင်အောင်ရှာပြီးဥစီသူတို့ရောင်းအောင်လာခဲ့လို့ဟိုကလာရင်ငါတို့နှစ်ယောက်တလုံးရောက်နေမှာဟုတ်ကဲ့
ke so me nai me ba ka sha yin lo ma ba lo ya u si tu zo pyo pya lo lo ra ya ba le pya na to ni ya ga lo lo ya kha da yin no ga zin no lo mya nai lo ya tru jaw la yin tru ni hu than mu le lo lo zin ni mi le tru sa wo taw le lo zin ni mi le naw tru ni le na shin la pou ya shin la na tin naw de kwe ga ba lo ya ma le tin naw ma a wo ya cha do ma phone sa ko lo me ya wo sa ya pi la pi lo yin na me ya wo sa lo pi lo ngwe ji pi da shin ya ma อ่าเมียอลุฤดาเมียเนี่ยเอ้ออะไรสุยมีงาสีอ่ะปะสันตะบองฉีกาจอตะนิดละกูจาดิบ่มีอะไรอลุฤดาเมียนี่มีงาเปียนจับกูไม่รู้จริงอ่ะอืมเอ้อล่ะกูจาบาดิเจนเราโดมาปอดาบีเนี่ยเราย้ายมาดิอ่ะเพ็ดเลยบ่มีนะต้องเอาปะสันไม่ใช่หรอกพอไปย้ายมาสุเลยเราปวยกาก็เงินจีนเนี่ยไม่ได้หรอกครับ ผมว่ามาเล่นนี่ได้ทีวีจี้เลยว่าซีนลงซีนนี่ตะเด็นสาแล้วพัดเลยจี้แล้วงามจักรณะยอมว่าปิสิซี้นี่เอาเอาตัดเลยมันจ้าไม่ออกอุ๊ยมามีหน้าเลยเอาเปล่าอีกว่าเบ้อุตะลงโหอะกูบ่าวชื่อมัน 60 50ตะยาอธิงาขွင့်ปิรู้เลยมีอย่างนี้มันตะถองสุดแล้ว มิ่งเล็งเหมือนโซเลยงาก็ไม่ตีถ้าลีลาไม่ลีหมดบ่ครับพี่ญาติไผ่ใหญ่เลยนะฮะเนี่ยเมลุนี่ตะยาลุไผ่ใหญ่ชုံးหมดซีนนี่เล็งเปียแล้วมิ้นเสยใหญ่มันมันดาวงาตีตัวไปสอมิ้นโซชะทายงาเม้นแท้ญั่นเลยผิดตัว แล้วมีหงาเอาถုတ်ไล่มามีดีแท้มาซีนเหล่งปะท่าอะไรอ่ะเนาะงาเปลี่ยนมาต้องเนาะมีหงาหลู่ไล่จะมีตัวเหรอนี่นอกก็ไล่ล่ะจ้าได้ย้ายไล่ตาอย่างเราไปอยู่ มาตีนี่เดบี้ไปแล้วตีบ่ได้กว่าเนเน่ซ้ํามางากระแมงกระแหนยีเลยเนี่ยอยู่ตีนี่ละกว่าดีดูอยู่งาไอ้ชุบลงมึงยอกจ้าเดียวช้างน่ะเลยไม่ลงไม่ขึ้นลงจ้าตองยุ่ชิเลยน้องซ้ําลงขึ้นลงเยต่ออะหม่าพูยเหม็งมาไล่ตาเนี่ยดีพูยงาเหม็งมาเตี่ยวเนี่ยถองยอกขึ้นเลยเอาเนี่ยฉะ Hey. ไอ้ไอเดียจ้าวล่ะใช่จ้าวล่ะจ้าวล่ะเอ้ยจ้าวดิเอ้ยจ้าวดิต้องตัดป่ะครับ5นาทีนี่ดูคันลงเลยเนี่ย
ကျွန်တော်ကတော့ရေးရေးမလားငေါ့ကြည့်ဟောင်းလေးချက်ကြည့်ဟုတ်ကဲ့ဒီဘက်ကပို့ကိုကြည့်ပါကြည့်မင်းရငါ့ကိုထောင်ချောက်ဆင်တယ်ဦးမင်းစင်နဲ့ထောင်ချောက်ကမင်းစီပြန်သူရောက်ကကုန်းကိုကြောက်နံပါတ်မင်းတို့ငါမနစ်ချင်ပဲငါတို့တော့ရောက်ပေါင်းပြီးတော့ငါ့ကိုချောင်းရဲ့ ดาวงาชิเตดิงาชิเยดอกเยจีเยเลยนะมิเยเยฮะมิเยเยล่ะฮะอุ่นเนียนโหมีปะโค้งเนี่ยลามไม่ได้ป่ะเนี่ยงาตองอ่ะนี่ป้องมะซัวงาเอาตะโบปอกเตหลูงาตะโบปอกเตหลู งาป้องอยู่อลุ้ดิลุ้ดตางาลูยเมียนี้ไม่ป้องงาลูหลูမျိုးน้องแท้2ย่อง3ย่องด่าเว้ไอ้นั่นป้องไก่หลุ้ดลูกยะงาอลุ้ดลุ้ดนี่ดางาบัวยัดดีด้วยงาลุ้ดลุ้ดน่ะหมอบูงาอลุ้ดลุ้ดตาวาทนาปาลุกงาลุ้ดตางาตัดท้าได้ปัญญานี้งาอตุอจုံนี่ทีใดบ้ามาไม่ลุ้ดเพิ่นเนี่ยเต็งท่าดางาหน่มย้อลูกอลุ้ดลุ้ดตา တိတိပင်ကောင်းရင်ညသသောနားနိုင်ပြီဆိုတဲ့စကားပုံကိုငါကြိုက်လို့အလုပ်လုပ်တာငါတိတိပင်တိတိပင်ဖြစ်ချင်တယ်တိတိပင်တိတိပင်ကြီးလာရင်ငှက်တယ်ကြိုက်တဲ့လောက်လာနာတိတိပင်ကြီးကကျိုးဆိုးတယ်အဲ့မှာမင်းအသီးတွေစအရွက်တွေစကြိုက်တယ်လို့အတိုက်ကလေးတွေလှုပ်လိုက်အောင်ကလေးတွေထမ်းမှုလဲအောင်တိတိပင်ကဘာမှမပြောကျင်းတတ်တယ်ဒါနဲ့အကိုင်းဆောင်ချိုးရတယ်ငါမရှိရင်မဖြစ်ဘူးဆိုတဲ့စကားကိုင
ကျောင်းရောမင်းသူ့ကိုပေးခြင်းတလောက်ပေးလိုက်မင်းငါကြီးထားတဲ့ပတ်စံ1000မပေးနဲ့ဒါပေမဲ့ငါစီသူဇော်ဆိုတဲ့လူဟာဘယ်နှမှာရှိနေတယ်ဘယ်နှမှာရောက်နေအိမ်ငါရောက်နေတဲ့နှစ်မိုင်ပတ်ဝန်းကျင်မှာတော့ဒီလူငါမမြင်ကြဘူးမင်းမောင်းထုတ်လိုက်ဒီဘူးရရင်လည်းမောက်ပါလေကွာလူရှင်းမှမောက်ပြောရတဲ့အောင်မရှိဘူးအဲ့တော့ဘာပါလို့ရမလဲဘာလို့ရှိရပြောရလဲမင်းပြောတဲ့ဘိုးကြီးအသွားပြန်ပိတ်ပြီးစောက်လို့ရတဲ့နေရာမျိုးငါတို့ကပြောအေးအဲ့တော့ဘယ်တော့သွားရအောင်မလဲဒီနေ့တော့မလုံနဲ့ကွာငါတို့မအောင်မနေ့ပြန်အစားပြေးအားပြီဒီခါကြောင်ဘာလို့တောင်းရကြောင်ဒါမှမဟုတ်ကြောက်ကိုလှုပ်လိုက်အင်္ဂါအဲ့လေးကိုနားထောင်ပေးပါငါသင်ပေးတဲ့ပညာနဲ့လူလုံးသားနေတဲ့ကောင်ဆရာဆိုတာမင်းကငါ့ကိုတင်တာမင်းပြောလို့မင်းဆရာငါဖြစ်တာအဲ့ဒီမင်းတင်တဲ့မင်းဆရာကိုမင်းမပြစ်မှားကောင်းဘူးမင်းဒုက္ခဖြစ်မှဆိုလို့ငါဒီရန်နေမလာတော့ဘူးငါကြော်ရင်ထွက်လို့လွတ်လိုက်နေရငါတမဲလို့ငါစိတ်ထဲမှာမရှိလို့မင်းတက်လာတယ်အေးနောက်တစ်ခါဆိုရင်တော့မင်းအတွက်မရှိတော့ဘူးမင်းချုပ်ထက်ရောက်သွားမယ်အခုမင်းအတွက်ငါအလူငွေပေးလိုက်တယ်တသိဟဲ့မင်းစားလို့ပုံတော့မင်းဆရာကြီးပြမလိုက်လို့မင်းငရဲမကြည့်အောင်မင်းတခုခုမင်းစုလိုက်မင်းဘဝရဲ့အရှုပ်တမဖြစ်မှဆိုဝါရှင်းလေဟဲ့ကောင်သွားမလုံနဲ့တော့မင်းကောင်းတွေကအရန်ကွာနေပြီသူပြောတယ်လို့သူနဲ့နှမိုင်ကွာတဲ့နေရာမှာမင်းသွားနေလေရှာရတောင်းမယူနိုင်ငါနေရောက်ဒီဘက်တယောက်ခတ်မယ်လေကွာဒီလိုတကယ်လုပ်မယ်ဦးစီသူဇော်ခင်ဗျားကိုတုတ်မုန်းနေဗျာ
ကျွန်တော်ကိုကြောက်အမိကတည်းကဒါပေမဲ့ငါကလည်းသူနဲ့မကင်းနိုင်ငါကောင်းငါကောင်းသူကောင်းဘာကြောင့်မကောင်းတာလဲမောင်ဘူးရလောက်မင်းဆိုမင်းနိုင်ကိုအချမ်းစားလို့ဒီမှာရှာမပေးနိုင်ဘူးလားကွာကျွန်တော်ရောမှာရှာကြည့်မယ်ရောမှာလည်းလာလာကောင်းကြီးများကြီးပဲ ရှာပေးစမ်းမအောင်ကွာနင်တို့အမေရောက်ကြရအမေကိုဖားပြောနေတယ်တပတ်အချိန်ပေးမယ်ပြီးတော့တပတ်အချိန်ပေးမယ်ဟိုဘာလုပ်ရမယ်ဟိုဘလောက်ပေးမယ်ဘလောက်ကြာမယ်ဟိုဘယ်လိုနေရမလဲလေးမျိုး သေးသေးချာချာပြောလို့ရမယ်လို့ကိုရွေးရရင်စရိတ်ပေးပြီးခေါ်ခဲ့ရော့ဝင်ငါတော့ယူသွားအမေအမေရဲ့ဘဝရဲ့အမေပတ်စံနေပြမှာထားလေပြီးလို့လဲမှာတမင်းဘလောက်ယူသွားမလဲချိန်တယ်လောက်ယူသွား ไม่ยูวันเดอร์ตะมี้ไม่บ่เลยขันท่าบ่เว้ยเมียเอ๊ะใส่ฉะบ่ตะมี้อยู่บ่เอาละนี่ไม่อยู่บ่โหลตะละกว่าอยู่บ่นอกขาปะสั่นเลยอเมียดิโหลไปคัดตู่แล้วถัดตองมาเนาะเอ๊ะเว้ยไม่ก้าวไม่ก้าวไม่ก้าวมุตะมี้ไม่ก้าวไอ้หนูไม่รู้วันเดอร์ตะมี้เนี่ยไปซะตัวอยู่ไปตองเลยอืมกูเนี่ยอเปลี่ยนตั้วเสียชีโหลเด้ตะมี้อ่อพอขอล่ะกูนี่ซื้อได้กองนี่อ่ะเลยไม่คลิอ่อพอขอให้อ่ะเลยตู้มายอกจ้าเล่พอไ
ပေးလိုက်ပါမေယာပေါက်ပေးပါတယ်ပေါက်ပေးပါတယ်ထုံးလို့တော့ပြောပြီးတော့ဘာမော်ဝါတောင်းမှမဝင်ဘူးအဲ့ကောင်လည်းတိတ်ကြည့်ရတာကိုယ့်အသာတွေဒီနေ့မင်းဘာသာအောင်ပေါ်တည်တာရှိတယ်သွားပြောပေးပါအဲ့ဒီကောင်လေးအဲ့ကောင်မင်းနေမှလည်းသိတယ်ညဆိုင်ကိုဆိုရင်တချင်တူရတယ်ဟုတ်တယ်တပြောပြီနော်ဟဲ့ဖရန်စီမပေါ့တည်လွတ်လွန်တော့ကပြောချင်ပြန်မထွက်ပြဒီထောက်ကအင်ဂျီထောက်ကမြတ်ထောက်ကတက်ထိုင်ဒီတိုင်းမှာသူ့လက်ရှိရတော့ပါတယ်နော်အဲ့ဒါခင်ဗျာမေ့တယ်ဒါမှသိပြောမှာနိုင်ကငါဒီပုံနိုင်မရှိဘူးပြောလိုက်အမေမင်းတို့ဒီမှာခဏနေကြနော်ဘောင်ကောလာနဲ့ငါလည်းကူကြောင်ကြောင်နဲ့ပါလာမဖိုက်လဲသာလာပြီအောက်မှာတူစစ်စားမင်းလိုက်မယ်ဟုတ်ပါရဲ့ဒီကိရောင်းပေါင်းလေးအုပ်စုပါမယ်အဲ့ဒီကောင်ကိုကျွန်တော်တို့ရှာပြပါမယ်အရမှာပါကျွန်တော်တိချပြောထားတာဟာဟာဖုန်းတော့ဗဘီကိုမေးပဲကျွန်တော်ပြန်ဆက်မယ်ဟုတ်ပါတယ်ကိုကျော်တိချာပြောထွက်တာပါဗျာ။ယာ။ယူသွားပြီ။ဘယ်လိုယူသွားတာလဲဗျ။ဒီခရီးအောင်ရဲ့ကောင်လေး
ပြန်ဆင်းမယ်ဒေါ်မောဒေါ်မောအော်လေယူရမဒီစိတ်ရတယ်ယောစီအော်လူကမိရရပါဘေးအေးဒီကရောင်းမဲ့ကိစ္စငါတယောက်ပဲပြီမင်းတို့ဘက်မှာတော့မင်းနဲ့ငါနဲ့နှစ်ယောက်လည်းပဲဒီကိစ္စကိုပြီးတာအခုဒီလီအောင်ရဲ့ကောင်းတဲ့လူသွားကြီးလေဟိုဘက်လူမှာမျိုးလို့နေတာဗျာရောမှာဥစီပြီးတော့ရောက်တယ်ငါသွားလို့မဖြစ်ဘူးမင်းတို့ကတခါလဲတယ်ဒီမှာတင်းတာမင်းကမပြီးသေးဘူးကားကမဆက်လို့ကွာမင်းသမီးပါတခါလဲခေါ်ခဲ့ちゃんと見られるよ。そう。シップね。昨日で UP5 リメッシュが。あら、シムロスの中断ないの。8段のビリー。ディアピアノはまのにもサインディーだ。ヘッドアップダリを撤って。I don't know if it was even there. Ain't yet, Danny, don't phone me out. Do you go any time? I go on the shows. I don't need a binary or a can lad. ဆိုရင်ပြောင်းရည်ကတားဖြတ်နေသွားမယ်။ဒီကတော့အမေကိုဖားတို့ပြီးမေးထားတဲ့တင်ကောင်းလေးဖေးထားတာ။အဲ့ကောင်ဆုပ်လို့ရတဲ့ဗန်ဖာရှင်ပြက်ထိုးလိုက်တော့မပေါင်းနဲ့တော့။မင်းရောကြီးစားရွယ်ရှိလား။ကျွန်တော်အိမ်အောင်ကြနေပြီ။ကျွန်တော်ခေးပြောင်းလို့ရှိရဲ့အနေနဲ့။ဝဲရပြီ။ကိုလိုသားဖား၃ယောက်စားဖို့ဝတ်ဖို့နေဖို့စီစဉ်ပေးနေတာပဲမရှူငင်ရတဲ့ဒါခဏခဏဆွေးနွေးပြီးွားပြီညို့ဘာဖြစ်တာပြောပါအဲ့ဒါအကြောင်းပြောတာပေါ့အိမ်ခွဲနေပါမယ်လို့အိမ်ခွဲနေအောင်ကိုကလည်းအလုပ်လဲသွားနေတာညို့နဲ့ခရီးနဲ့စိတ်မှမချတာအဲ့ဒါအကြောင်းပြောတာပေါ့မမကိုအိမ်မှာခေါ်လာပါမယ်လို့ညို့မှလည်းအရင်ဆုံးကလည်းသဘောတူတာပေါ့အခုလည်းလဲဆောင်တာတူတူနဲ့ဟဲ့ဟဲ့စကားပြောတာဟိုလူပုတ်ခတ်ဒီလူပုတ်ခတ်မပြောပါနဲ့မင်းမမင်းအင်းဆောင်ပေးမနေနိုင်ဆိုမနေနိုင်လို့ပြောအခုနောက်မှအဖေအမေတနာလို့ဒီအိမ်လေးမှာနေနေရတာကိုဘကိုအင်းဆောင်ပြီးနေရမယ်ဆိုလေခွင်းထဲမှာနေရမှာမသိဘူးအဲ့လိုပတ်သက်စီကံမရှိရလို့အဆင့်တန်းမရှိရလို့ねအတူမနေခြင်းဟုတ်ပါတယ်မဟုတ်ဘူးကဲအဲ့ဒါကိုမပြောတော့ဘူးအခုကိုမန်လေးကိုအလုပ်ကိစ္စနဲ့ပေါ်ရမယ်၃လောက်ကျန်တယ်ယူလိုက်ခဲ့ငါညမောင်အလုပ်သမားတန်းရမျိုးထားတဲ့နေရာမျိုးမှာမထားနိုင်ခင်ဗျာဘယ်လိုမျိုးပြောနိုင်လဲဟုတ်တယ်သမီးငယ်လေးပဲရှိသေးရဲ့မျိုးလည်းမလိုက်နိုင်ဘူးဘာမှမဟုတ်ပါကျွန်တော်ထွက်သွားတဲ့၃လမှာကျွန်တော်မိမပါမလာပြန်တော့ဟိုလိုဒီလိုနဲ့ကြောင်းညောင်အိမ်အောင်ပွဲသွားတယ်ကျွန်တော်ကမှားသွားဆိုတော့ကျွန်တော်အိမ်အောင်ကြာဆောသွားတာတခုပဲရှိတယ်ဒါပေမဲ့အခုသူတို့အတွက်ကျွန်တော်တာဝန်ရှိရတာကျွန်တော်နားလေသဘောပေါက်တယ်ကျွန်တော်အဲ့အတွက်ကျွန်တော်အလုပ်ကိုကျွန်တော်ကြိုးစားတယ်ဒါပေမဲ့ကျွန်တော်ရင်ကျွန်တော်အဲ့ဒါသဘောမပေါက်ဘူးကျွန်တော်မွေးထားတာသမီးဗျာအဲ့တော့သမီးမင်းကလေးရဲ့အဖေးဆိုတာဘယ်လိုဆိုတာကျွန်တော်ကိုချင်းဆောင်လို့ရပါတယ်အခုဦးထုံးမောင်ကြီးလည်းသူ့သမီးနဲ့ပတ်သက်ပြီးတော့ပြာခတ်နေပြီထင်တယ်။အန်ကယ်ပဲအေးရတယောက်တည်းအန်ကယ်ကြီးကိုကျွန်တော်သိအောင်ကြာအကြုံနဲ့မပြီးဘူးငါဖြစ်တာမင်းဖြစ်တာမဟုတ်ဘူးမင်းဖြစ်ချင်မင်းဖြစ်အောင်လို့မင်းတည်တာပေါ့ငါဖြစ်တာမင်းဖြစ်တာမဟုတ်ဘူးနော်မင်းဖြစ်ချင်မင်းဖြစ်အောင်လို့ကဲငါတော့ဦးထုံးမောင်ပြောထားတဲ့အလုပ်သမားကိစ္စကြီးကျွန်တော်မလုပ်တာအေးသူလွတ်ထားတဲ့လူကရှာတာဘယ်နှယောက်ရလဲပေါ့ကွာအေးရတဲ့အပေါ်မှာမူတည်ပြီးတော့စဉ်းစားအောင်ပေါ့မင်းလောက်တတ်နေပါပြီဒီကိရောဒီမင်းကထိုးထိုးဝင်စားဖို့လားဟုတ်ပါအဲ့ဆိုရင်တော့ဇရားရှာမှာဩအခုရကြားထုံးလို့လား
ไม่ได้ใจพี่เปียวนี่แหละแอนตี้แอนตี้ဆိုတော့ตูล่ะฮะนี่ค่อยๆนี่เนาะเออโอ้ยโจ๊กแค่เนี่ยบาตันเลยคุ้ยๆๆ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 
你别只有这种妈妈差劲。哎呀，可完了的，俺妈看了的我。你瞅干嘛？包里把你洗了，我是把老母嘞敲不落。做 creation 啊，鸡脑袋的，狗毛脑袋的，真别了。啊！这是那个没不落破不就了？那表子，哦哦，评价的念了，我听你了，好，那个你说一声。啊！先别叫了，哎，一种打。没打。没打。啊！这没跑也是着急了，没我。哎呦，娘子！哎呦，钱没压到屋嘞，阿都把木拉钱来烧钱没嘞，阿拉阿高阿便宜阿比。给你啊，给你啊，给你啊！我老王不听的啊，俺家的阿拉给你啊，你又想着在哪边啊？你这种手背吧，俺爱的等于跑路嘛嘞，叫你我走。怎么？你老来老哩，俺要带你弄小小个卡多了，俺不出那俺的，今天几样好？我来都先他滚掉多来走了，俺没见面那片，你老没老等哈？过年爱让你再干活，那过年啥吧是要是了，没有卡都不要关心没他，过年吃也吃苦的，哈啦。到哈你那个帮你们留恁多了，那来别的我们家来着。路费大，一年两万，不枉俺得的。小哥，你吃干干了？不枉先领吧，路。谢伢嘞，都等那边了。俺路几个？俺路修吧，不会。多俺们修来了？哎，不是，多有来，别在那儿。先来个 TV 幺那保密，小文留着，把俺家的小号上估计不会。跟他修路来，都还得来他玩啊。不的，那我来 A 五拿的也装保安去。好，你那现在是不入侵了？俺这边没得烟，俺那个怕冷，特别的酷哦。喂，天，什么人嘞？我怎么听不到？这多少钱？在哪处偏啊？也多大地地了？有点子该讲的，还不是我录取的。没修啊！我说多都差到了。哎，我第一拿在装修。第一啊，我你刚买的 TV 要嘞，大爷那过年不干。哎，我第一张了，哎，我第一要在。啊，过年买呀！我过年不来装你 TV 了的，哎，我第一要在呢。啊，我买表呢，我买表呢。好，别在呢啊。表呢？你来在呢？表呢？怎么表呢？怎么表呢？哪一张呢？第一要在呢，第一在在呢。那表呢？在地吧，阿妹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 。Right, it's a man. Come on, what? Flippy.
ตุ้ยแกเลยพ่อมาเผ่าลงมาเลยอะเยเดมาเนี่ยไม่ยอมไม่จีเนี่ยตาอ้อนเสียมาเป็ดดีโลเสยอมิวยောက်ล่ะเลยสรว่าหมอมาเลยคลีแจ๊ดตาละเช่นกันมาเลยก็เลยไผ่กูนี่โหลยောက်จ้าสรโหลตู้เตี่ยวแท้ฮะบีหน้าแม้มาจีอ่ะเลยตะมีตะมีเนี่ยจีอ่ะตรุต้องอย่างเตยวนปုံตาเนี่ยเนี่ยยောက်จ้าแล้วไม่มาอยู่ว่าพี่แท้ ก็ไม่เห็นจะยอมเนี่ยดีออกอยู่แล้วมาลูกตัวอ้ายอยู่จริงๆเนี่ยเราอยากมาชาพี่บาลูกโน้ตไลค์กว่าอะไรก็ได้อ้าวหนูเดี๋ยวเราเบียวพี่พี่เนาะเฮ้ยดูเป็นเราอยากเนี่ย 20 เอริออนเนี่ยเปชาเมยเนี่ยด้วยก็บ่าวย่ามาแล้วเนี่ยดีอายเจ้ามาทําไมจะไปลาบ่มาเนี่ยมาบ่าดิเลาะมาเนี่ยไม่ตั้วไงภาษาอังกฤษถ้าหาเปียตาเปียวเลยพี่อยู่มาบ่พี่ตาดีเว้ยล่ะเลยมั้ยมันลานเซนล่ะเที่ยวสนิทาเดี๋ยวบ่เนี่ยเที่ยวเลยอย่าเลยสะเตยกูตู้โลอยู่ต้องหลบไปเนาะโลโลไหนพี่จะไปกว่าโลโลกูคนเลย เอ้ยหนูไปแล้วยังไงเอ้ยหนูก็ไม่สู้ยังไม่รีบกว่าเดี๋ยวเราจะมาห้องนอนนี้ตั้วเปียวแล้วยายดีกว่านี่ขอให้เมียสิงห์ตะเข้าเปียงแล้วเฮ้ยสนิทาเมียก็เลยยายดีไว้ขอละแค่แล้วเนาะเฮ้ยงั้นถ้างาเล็บดิเอ้ยไม่ดิเอ้ยหนูยังไม่ได้ยินนะยังไม่ผู้กองก็ลุงส่งน้องมาเปียวแล้วฉันตั้งยังไงนั่นน่ะจะอาเปียวเฉย ไม่ไม่ดิเนี่ยเอาแล้วทําไมซะตะเกียบเปียวอ่ะเดี๋ยวให้เปียวเราครับตะเกียบเปียวอ่ะสุดแล้วปี้ยาเว้ยน้องนี่น้องเหี่ยวตัวมันเลยซะอภิเนี่ยเหมียวเข้าเปียวดิไม่ดิเอาลุยชาให้น่ะบางคนว่าเสียไอ้ตะทีที่มันนี่ตะคู่กระท้อยยาทาดิดีดีว่าก็อลุโลจิเลยก่อนลุยยาบาสิรอสุบีไอ้มันไม่ได้บาเนี่ยไม่แม่นอีลงเมย์ดิ ตั้งชาเมย์เนี่ยยุ่งเลยตระเรงจุ่ยเล็ดทำเมย์เนี่ยทุกคนก็ไม่ได้เนาะอีตีเจ้าเนี่ยมีทีบ้าเล่าวันบ่เว้นมั่วเลยไม่ใช่เนี่ยแล้วลูกก้าวมาหน้าช่วยเนี่ยแล้วไม่ใช่เว้นน่ะมึงน่ะสาวน่ะตรุดาน่ะไม่ผิดจริงโอ้โหเอ๊ะมาดิอ่ะမျိုးเดียวมั้ยเอ้ยแล้วจ๋ามา ဒီမှာငိုင်းတစ်ခုစောက်ကြမှာဆိုတော့ရှစ်လတနေ့ကြမှာပေါ့ရှစ်လတနေ့ကြမယ်ဆိုတော့ရွှေဦးနဲ့မိုက်ကြီးနဲ့ကြိုက်နေကြတာတရွာလုံးကတိနေကြတာနော်အေးနင်လဲနင်လဲပပပြောပေးဦးငါလဲကိုတင့်ကိုပြောဖို့ကခက်နေတယ်မင်္ဂလာလေးပါလေးစောင်းပြီးမှထွက်သွားတာဆိုရင်ငါရွာထဲမှာမျက်နှာပြလို့ကောင်းတာပေါ့အေးကျုပ်လဲအဲ့ဒါစိတ်ဘူးလို့လိုက်လာမင်းကဘာကိုပြောစီခြင်းတမက်ဖြစ်လာမဲ့ကောင်နင်လ
多大本领，要加比大家。我家妈那学武呀，没有多一百三下，不三的，伢伢了都行。谁家店内多那些嘛，学武好多独套的店当不来。จนเขมยาด้วยก้าวเดียวเสียนท่าระเบียบริวานี่บริวคอนแทคที่ยาด้วยอะไรมาดีกว่าจนตัวอยู่รอยองไรบีเลยอันอะไรท่าเบียนั่นแหละท่าไรบารอเบียอันนี้ก้าวไปจนเอาบีอะไรเสียงเขมยาบริวลงเลยแต่เราบีอ๋อลาระเบียแล้วมันรอมาเสียชอบกันด้วยไปมีสูบีลงเลยท่าเบียจนเราเลือกเอามาซีดีท่าทูจ้าด้วยเขมยาหงุดหงิดเลยป้าด้วยเบีย
ဖြစ်နိုင်မယ်ဆိုရင်တော့ကျွန်တော်၄-၅လလောက်စောင့်ပေးပါဦး၄-၅လလောက်တော့မလုပ်နိုင်ဘူးကျို့တူကလည်းပတ်စံလှည့်နေရတယ်လို့တလားလောက်ပဲဟုတ်ကဲ့ဗျာကျွန်တော်ဘကုတ်မှာရိုက်ရရှိတာလေးတော့လှည့်လိုက်ပါဦးမရဘူးဆိုရင်တော့ကျွန်တော်ပရာဒိုယူလိုက်ဗျာရှုပ်ကတော့တတိယသာတိကိုထွန်းမောင်ဆရာကြီးလက်စာကြည့်တယ်တတဲလုံးနဲ့တွဲလာတဲ့ကိုထွန်းမောင်ဘာကြောင့်မှမသိဆရာကြီးပြတ်သွားပြီဆိုတော့သိရတယ်ညာကျွန်တော်အထင်ကျွန်တော်လိုပဲပြဿနာရှာဒါပေမဲ့မရှင်းတတ်ဘူးဖြစ်လို့ကျော်လို့လားပြင်ပေးဘူးပါမလဲအေးဒီပါကိုထုံးအောင်စိုက်နေတယ်မလားဘူးရတယ်ငါသူ့တွေ့ချင်တယ်အမင်းသူ့စီဝင်းစားမှာဂျုံဂျုံမဂျုံဂျုံသွားလိုက်ကွာဒီမှာ तू လုံးဝရမယ်ကိစ္စဖြစ်နေလို့တော့ငါဖုံးဆက်တာလည်းမရဘူးအမင်းသွားလိုက်နောက်ဂျုံဂျုံမဂျုံဂျုံဝင်လိုက်ဟေ့ဒါဝမင်းတို့ကောင်တွေသွားကြတော့မယ်ပေါ့ဟုတ်အေးမသွားခင်ရွာရဲ့သဘောထားကိုငါပြောမယ်ပြဿနာတော့မတက်စီနဲ့တော့အေးပြဿနာတက်ရင်တော့ရွာလုံးကျုပ်ဘာလို့လို့ရွာုံငဲ့ငါတို့တွေကစင်းတယ်ဆိုပေမဲ့အရှက်နဲ့လူလောင်းနေတဲ့ဂုံတိတ်ခါခဏလေပိုက်ဆံရှာတာမဆမ်းပါဘူးတော့မှာပဲရှာရှာမြုပ်တက်ပြီးရှာရှာပိုက်ဆံနေရပြီးဂုံတိတ်ခါပဲ့တယ်မလုံနဲ့မိုက်ดิမင်းအရေးကြီးရဲ့ကျွန်တော်ဖြစ်မခံဘူးအဒီစကားရကျွန်းကုန်ပြီနော်ကျွန်းသွားရင်နှုတ်လို့မရအောင်ဇာနေသိရမလားတခုခုဖြစ်လို့ဟာမျိုးတက်ပြီးလိုက်တက်မှာနော်ရှင်မင်းနဲ့ဒီကအတီပြောတာသိပါရဲ့လူရဲ့ရှင်ဘယ်လိုမျိုးလဲဘာလို့မှမနဲ့ငါညာသားလေးမှမဟုတ်တာနော်လိုက်ပို့ငါပြရင်ဖတ်ထားနော不忘不了也没法要不了老妈你搬来了哎搬来快递了就还在扩大快过着忙西边那里等你把扩大了吧把来了我们来过哦都是一种真难说的等个人来住进屋的没叫母不妈不变了老妈你搬来了都是杀过你不而且等我多少年了我们老妈来过中中中中中的你妈过给把心哎老师看他说我杀了来了အင်္ဂါကြောင်စိုက်ထဲရောက်နေပါပြီကိုဘူးသွားခေါ်တဲ့အလုပ်သမားတွေလည်းရောက်လာပါပြီအင်္ဂါဦးထွန်းမောင်တော့မရောက်သေးဘူးခင်ဗျဟုတ်ကဲ့ဒီကကိစ္စကြီးပြင်ကြောင်လာခဲ့ပါမယ်အင်္ဂါဘယ်မှာရှိမလဲမသိဘူးခင်ဗျ
ตุลูรอผิดเสียจังเนาะเป็นอ้าหลอมมานี่เองงามาปาแม่นี่มันบ่ไหวเนี่ยเฮ้ยอันนี้ดีแล้วพี่อ่ะโยจะบอกว่าไม่ต้องนี่เป็นบ่เนี่ยพ่อก็จะลาตาเนี่ยว่าไม่ต้องมีทีวีเอาไว้ปะทุยปะทุยอ่ะตะเทยมันนี่จ้าตู้เหี่ยวคร้าล่ะเลยสิล่ะจ้ะตุยอกหรอกงาตีชาไม่ตีอยู่เสียอะไรก็ชุ่มเนี่ยเอ้ามามาชี้เกลียวล่ะ นี่อยู่กับมาเลยสุนี่บ่เปล่าเลยมาเลยนี่ตัวอ้าวตันจ๋าล่ะไม่ชอบเปล่าล่ะอ๋อมีแล้วล่ะพี่นั้นมาซ่าล่ะน่าเลยพาเราลงโหลูซี่กาล่ะจำมาดีดิซื้อนี่มาไล่บ่ไปเลยสุอ้าบ่ป้อเต็มมาบ่ตูลงลงอย่าเปลี่ยนนี่ตอกชะไล่จ๋าดิลูอ่แห่บ่จริงลูลูแลบ่ติเป็นลงนี่สิล่ะคั่นซ้าเด็ดดิสิล่ะบ่ไปท่าบ่มันก็สิแล้วล่ะอ๋อมันทําลงไม่สิไล่ล่ะชิลูเฮ้ ดีอ่ะเมื่อกูก็เลยมันไม่จีอ่ะดีใจเชียร์ค่อยไล่บอกจ้าเมียเนี่ยบ้าๆเลยอยู่ทุยลงนี่เปลี่ยนไปเค้าเนี่ยไม่รู้เนาะน้าโกเป็นเปล่าเนี่ยตุ๊ชิตะเบ้มาไม่ตีอูมิตาเลยสุเนี่ยตูตั้ว
ကိုထုံးမောင်တည်င်းကြတယ်သူ့ပြာတို့ကပြုတ်သွားပြီပြောတယ်အဲ့တော့ဒေါ်ထားတို့ရက်ွက်ထဲကဟိုလေဖြတ်နေတဲ့ဘိုးကြီးလိုလင်မြနေတော်ရန်တို့လင်မြတိလားဟုတ်တည်အေးသူတို့လင်မြကိုအဲ့ဒီအဆောက်အဦးတောင်းကံပုံစံမျိုးဖမ်းပြီးတော့မင်းရုံးကိုခေါ်လာခဲ့ဟုတ်ကဲ့ကိုထုံးမောင်တည်င်းကံပြေးလို့လာပြီဟုတ်ကဲ့ ဒီလိုမလုပ်တာတနာစင်ကြီးတခါမှအန်တီရင်းကြီးဘယ်လိုပြနေမယ့်အနိုင်ငယ်မြင်လာပြောနိုင်တယ်ကျွန်တော်ရဲ့တိကျအောင်လေးခင်ဗျဖြစ်ဒီလိုဘယ်လိုအနိုင်ငယ်ခင်ဗျတော့လောက်တယ်ဘာလို့မပြောလဲခင်ဗျဒီဟဲလို့မင်းဘောလုံးဝင်တော့ဒီအေးလာကြတယ်မင်းဘော ကျွန်တော်အလုပ်လုပ်ရတာခက်ခဲဖြစ်သွားတာကားလည်းမရှိတော့ကိုပြည့်ရည်ပြည့်ရတယ်အဲ့ဒါဆိုရင်ကျော်စင်ထုတ်ကိုအကျိုးပို့လို့ခင်ဗျာဒီအလုပ်ကြီးကိုပြီးအောင်လုပ်ခင်ဗျာဒီအလုပ်ကနေရစရာရှိတဲ့ပတ်စံကိုခင်ဗျာထုတ်ကုန်သွားပြီပြီးအောင်တော့လုပ်ကဲဟိုဝက်ဘ်ဆိုက်ထဲကလူတွေကိုဒီဘက်ကိုအင်အားဖြစ် ဒီလိုပဲတော့အနိုင်မယ်ဆိုတော့ကျွန်တော်အမြန်ဆုံးပြောနေပြောသားပါဗျာကုသမိုးကြီးပဲတော့သွားမှာလဲအေးညနေဆိုသွားမယ်အေးသွားရင်ရှိဦးလိမ့်မယ်ဝင်လာအောင်နော်အေးငါသိတယ်သူယူမဲ့ယောက်ျားကိုဘာမှမလဲဘာပြောမလဲဆိုတော့နေအဲ့ဒါပြောမလို့မလားအေးငါသိတယ်သိနေပြီးအောင်အေးဦးသိင်းဟမ်ကျွန်တော်မြို့တက်မလို့အေးဘာမှမလဲငါတို့ဘာမှသာသိမလဲကွာပြန်ဦးတာမယ်ပြန်ဦးရဲ့ပြန်ဦးတော့ ကျွန်တော်မျိုးတက်မလို့အဲဘာမှမလဲငါတို့ဘာမှသာသိမလဲကွာပြန်ဦးတာမယ်ပြန်ဦးရဲ့ပြန်ဦးတော့အမှတမိုးကြီးကမျိုးတက်မလို့မိုက်တီးတို့နဲ့တွေ့ရင်တွေ့မယ်နင်ဘာမှမလဲဘာမှမသာမဖြစ်ဘူးအားလုံးပြောထားလိုက်ပြီအော်ရွှေဦးရဲ့နောက်ထပ်အကြံပေါ်လာတာတွေမိုက်တီးနဲ့ချင်းတွေတုန်းကရင်ခုန်နေတာနဲ့နင်ပြောဖို့မေ့နေတာတွေများရှိနေမလားလို့ပေါ့ဟာကျမတော့မှနေလို့တောသူဖြစ်နေခေါင်းတော့အရင်ဖို
မတီးရောက်သွားရင်ရှစ်လအနောက်ဆုံးတစ်နှစ်သာမဲတဲ့လောအနုတော်လုံးနေရနောက်ဆန်တယောက်တချင်ချီလုံနေမိမရင်မကျမမပါဘူးတခုခုကြားလို့ဟာလိုက်သက်ပြီးသားလို့ပြားလိုက်တယ်အဲ့စကားရဲ့မှာအကုန်လုံးပါတယ်မိုက်တီးသည်แกต้อนน่ะเสียต้อนมาเปลี่ยนได้เปียวดิอีบาเลยอูเดตะมี้ก็ไม่รู้อยู่จม่าไมตี้เจ้าตะนี่เมถ่ายบ้าแม่ก็ไม่เปียวเน
Eh, diri yo. Lau. คนนี้ชื่อลาลานี่แหละกูนี่สวยแล้วบลูแหละไปอ่ะแหละบาลุฉันจะลาลานี่มาสายงานป่วยน่ะงาไม่ได้ต้องก่อนเลยทีนี้คนน่ะพี่แล้วน่ะปี้ตรงนั้นน่ะตัวอ่ะพอตีๆยอมบ่เนาะตัวมีบาเรียเต็มไม่ตีพี่บ้างสึกกูตีๆทําพี่ซะมาตัวมีบาเรียบลูเลยงาคิดดิ แต่ไม่ได้ไม่ได้จริงอาพี่จริงเลยที่เนี่ยเรียกเลยส่งกันเลยตีโฟนมาไปแล้วเนี่ยเก็บไทม์เอาไทม์เอาดูลูกแค่มาแต่ที่นี่ตั้งวิทยาจะชาร์จดีกว่าชิปจอสินทุกที่ก็ชีเรียลงมาไปแล้ว กูนี่ยืนนับลาดมาใช้พื้นนี่เลยกูนี่เองย้อนย้อนมาวันนี้ใช้พื้นยันนี้ใช้ไปเว้ยแม่หลวงเชียร์ใช้พื้นนั่นเราจะเนี่ยก็จะย้อนมาได้ใช้เนี่ยไม่ให้ชีดเนาะคุณบาดเจ็บจริงหรือเปล่าเชียร์ย้อนยังไงเยี่ยมมาเมื่อตั้งมีงาไปทุยสูบไปไหมคลีดอีน้องชายเนี่ยมางาแล้วจะไปตลาดตาอ่อนชีดเลยอะ แต่เจ้าหนี้อยู่สกัดล้างจองไปเนี่ยตั้มยาไม่เอากลงเบียวอยู่ตั้มยิ่งเล็ดทำไหมยังจ้าอยู่ไหมสูกูหนี้อยู่ไหมอยู่กูหนี้ไปกับเซนเตปชีบีส่วนตั้มรุ่นเนี่ยก็อารมณ์หนีไปเอ๊ะปีโอปีโออุลีอากูเปลี่ยนตัวเสียชีวิตจอร์จินทุนลาลิมาตุลาลุ่นเชียงอุลีสาเอกันไปทะเลเนาะเข้ากัน我们呀，出了文山路了，好吧？啊，兄弟，这还啥嘛？哦，我估计家头没了。哦，俺们俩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 ，俺
ဒီချွေတော်ရဲ့မျိုးကြီးမှာဟိုဘာပဲလို့လို့မရဘူးဆိုတော့မရှိစရာအကုန်ရစီရမယ်ဆိုတဲ့ဘောပါယောတတ်တော့မရဘူးဆိုတော့မရှိစရာဘာလဲပြောငေါတတ်တော့ဘို့တတ်မိပါလားကွာအားဒီမှာဇီယောနဲ့နီမမြင်ဘူးလားအလုံးလို့ရောင်းနေရတော့နစ်ပစ္စည်းကိုသူတို့မှမစားချင်ဘူးဟေးဟာလို့ရအသာခောက်နေတယ်ကွာဒီချိုးကမှအပေါက်တွေပါနေရှိတာလို့ကွာစေဘာလို့မို့လဲချောင်းမလို့တော့ creation ကအကြီးနော်တဲ့ကြီးကုန်ပါတော့တဲ့ကြီးသိပြီလားဒီစလေးကိုမင်းဘယ်လိုဖတ်ပြီးယူလာလဲပြောစမ်းအိုးအိုးပြင်ကြတဲ့ညက်လာငါတင်းနေလို့ဟောနောက်ကနေဆွဲပေးစမ်းဟာရှင်ဘက်ကြတော့အေးဣတုံပါမတာမတာဟာပြောမင်းဘောရတော်တော်ကြီးတာပဲကွာပြောညာသာเดี๋ยวเฉยไม่ย่าหรอกอูเด้อาตุบามูราเฉยแล้วซ้อจำเด้อะงาค้างงาเปลี่ยนอยู่วะพี The girl can't help. You're folding a quite a little way, eh? I saw them out of the other be lying down. It's not a pet head friend doing, please. Yeah, I had really got breathing out. Be less. I had the wall guy, not that you can cut down and fast. We don't have work, boy. You're not all right, you're only. We don't have long down. Always been. So not. Yeah, I.
ီလီယံကျန်နေတဲ့ကောင်းလေးနဲ့ကိုယ်ကကိုတော့တဝန်တော်တယ်ဒီအင်ဝန်သူကလည်းဒီမှာလာတာမှချမ်းကိုင်းဖိုတိုဇင်ထုတ်ကအကြောင်းမျိုးရောက်လာတယ်ကိစ္စပြုကြလာတယ်အဲ့တော့ဒီမှာတမ်းမကောင်းတဲ့နေ့ခိုးကြောစင်တနက်ခုမင်းနဲ့အရင်ထွက်နေတာပြောရမယ်ဒီမှာတသက်မစိတ်ရောက်ခံတယ်မဟုတ်အဲ့တော့ကိုကြောစင်ဖန်နေတုံနေနဲ့တွေ့ပြီးတော့ကိုကြောစင်ထုတ်ကဟင်းလို့ကပ်ပြီးဟမ်ကြောင်နေရောဟုတ်တယ်တတော်ကြောင်ပါလေကျမအမေရဲ့ယောက်ျားကျမပထွေးသူကကျမနဲ့ကိုညီလုံးဝတဘောမတူပြီးတော့သူကသဘာရည်လည်းမသိစီစဉ်နေအဲ့ကြောင်လည်းကျမမပြောတော့ပါဘူးအဲ့တော့ကိုကျော်စင်ထွန်းနဲ့ကိုညီကတွေ့ပြီးတော့ကိုစင်ထွန်းကနက်နက်လှုပ်ပေးပါလားအဲ့လေတခုလောက်ကိုညီပါလားရင်နော်ကြောင်လေးကိုကြောင်ဝမ်းပြည့်ရတာနဲ့ကြောင်မရအောင်ကြောင်ဝင်ကြောင်ဝင်အဲ့ဒါကောင်မလေးရဲ့သူ့ကောင်လေးနဲ့ကျွန်တော်နဲ့တွေ့ဖို့အတွက်စီစဉ်နေအဲ့ကျွန်တော်တော့တွေ့လိုက်ရမယ်အေးတွေ့လားဒီစကားပြောတဲ့အခါကျရင်တော့မင်းအဲ့ဒီကောင်လေးကိုအရင်ပြောခန်းမင်းကသူပြောတာနားထောင်ရင်းနဲ့မင်းအလှည့်ကြရင်ဘာပြန်ပြောရင်ကောင်းမလဲလို့မင်းသေးသေးချာချာစဉ်းစားအေးပြောပြီဆိုရင်တော့မင်းစကားတွေအမှန်ဖြစ်ပါစေနော်ဟုတ်ကဲ့ကျောင်းကြီးဘယ်တော့ပြန်မထပ်ပြောဘာတန်နေမပေါ့ဟာဒီလိုတော့ဓာတော့တော့ဟောနောက်ပြတ်တော့မရှင်းရဘူးနောက်ပြတ်တော့ထက်ရှုပ်အဲ့လိုနဲ့တနည်းရှင်းရအောင်ဟာခင်ဗျမိမနဲ့ကလေးနဲ့အေးဒါငေါင်းညောက်ကဟာဟာ sorry ဗျာမိမနေကောင်းလားဘာကောင်းမလဲကောင်းလေးတွေပြဲသွားမယ်ကောင်းလေးတွေကောင်းလေးတွေရာဟိုယူဇနာပညာသွားမယ်တဲ့ကျော်စင်ထွန်းနေနေတော့ဆွေးနွေးကြမယ်တဲ့မိမတိတ်ပါလားမိမလေးမိမလေးမိမလေးวันนี้ครับพี่มาเที่ยวป่ะวันนี้ครับพี่วันนี้ปวดแดนครับพอดีโตမင်းကိုရှားနေတာအိမ်ကိုလာပါဦးအန်ဖီယောလည်းအပြည့်ခဏနဲ့ထွက်တယ်တမီးကိုလည်းမင်းပညာတွေသင်ပေးစီနေတယ်ကွာမင်းနေတာထိုင်တာအစိတ်တမ်းမြင့်နေတတ်တတ်ရရရှိတယ်အန်ကမင်းကိုကြိုက်တယ်ကွာအန်ကလည်းကျွန်တော်ယူနေခြင်းနေပြဿနာမရှိချင်ဒီဂရီအောင် तू ကရေးလေဗျာချစ်တယ် तू ကလည်းဒီဂရီအောင်ရေးလေဗျာကျွန်တော်ကလည်းကျွန်တော်မိန်းမနဲ့ကျွန်တော်သမီးကိုသိပ်ချစ်တယ်။တန်ခတ်အစီအစဉ်ရဲ့ဒီကြိုက်နေဟော။မင်းစကားအဆုံးမှာသူ့မျက်နှာအဲ့လိုဖြစ်သွားတယ်ဆိုရင်ကိုထွန်းမောင်အာယုံကြီးကတော်တော်ပျက်စီးသွားပြီလေ။ပါအကုန်လုံးရှောင်မလို့တယ်လေအကုန်လုံးတော့ဘယ်ကောင်းနိုင်ပါ့မလဲသူ့အပြင်နဲ့ကိုဘယုံလို့ပြတ်သွားအောင်ပဲသားရယ်ပိတ်နေတဲ့တွင်းထဲမှာအားကိုမရှိရတဲ့လူကိုသားဘုံလုတော့ပေါ်ဆွတ်တယ်ပါလေဥပိ္ပခာဆိုတာရှိရတာဥပိ္ပခာဆိုတာလိလူရှုခြင်းအဓိပ္ပာယ်တစ်ခုတည်းတော့မဖြစ်နိုင်ဘူးထင်တယ်ဖေညှိကြည့်တဲ့သဘောတွေပါမယ်
ကျွန်တော်ကိုထွန်းမောင်ကိုပြင်ကြည့်ခြင်းနဲ့ဖေးကျော်စင်ထော့ဗျာမင်းစကားအဆုံးမှာကိုထွန်းမောင်ကအဲ့လိုကြွတက်လာတဲ့ပုံစံကျော်စင်ထော့ကိုထွန်းမောင်ကရက်ဆက်စွာအောက်တန်းကျစွာတခုခုကြံစီတော့မယ်ချက်ချင်းတော့လုံးပါမယ်သူဘလို့ကြံစီရမလဲသူစဉ်းစားသူခေါင်းကမထွက်ဘူးဆိုရင်သူတယောက်ယောက်နဲ့တော့သူတိုင်မယ်အဲ့တော့သူတိုင်မင်းတဲ့လူကဘယ်သူဖြစ်နိုင်မလဲကျဲဦးရဲ့မိုင်းတိထားတာ6လလောက်ရှိပြီနော်နောက်5လလောက်ဆိုနေအောင်နေယူတော့မယ်ခိုင်ခိုင်ဘုံမြင်းရဲ့တော့ဘာကိစ္စမနာလို့ဖြစ်နေရလဲမိမဆင်းဆင်းရှင်ဟိုဖန်ဒီကောင်ကိုယူလိုက်ပါဆက်ရွှေဦးမြင်းမိုက်တိနဲ့ယူရင်ကလေးပညာမွေးမှာအများကြီးမွေးလို့ရောမဖြစ်ဘူးဟာဟိုတလောက်ငါတို့ရောက်လာပါလေမိခင်နဲ့ကလေးစောင့်ရှောက်ရေးအသိန်းဆိုတာလေသူတို့ကပြောသွားတယ်ကလေးရေအများကြီးမမွေးရဘူးတားဆက်ချရတော့ပါညီတို့ရေအားကြောင့်ငါလိုက်ခေါ်တာညီတို့ကမရှိဘူးဘာပပူးသူတားမှလည်းမရှိဘူးအဲ့မျိုးရေလိုက်နာထောင်ရအဲကလေးအများကြီးမွေးလို့မဖြစ်ဘူးဟာငါတို့ကဆင်းရဲငါတို့မွေးရဲ့ကလေးပဲထပ်ဆင်းရဲကုန်မှာပေါ့ငါမိုက်တီနိုင်တိုင်မင်လိုက်အောင်မယ်သူနဲ့တိုင်မင်ပြီးမှညီတို့မိရာကြီးပြောပြမယ်ဟုတ်ပြီလားဟေးတူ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 နဲ့ဘာကြီးပြောနေကြတယ်နင်းနဲ့ဟိုဖတ်တီကောင်နဲ့ညာရင်လေကလေးဆရာလောက်ရမယ်ဆိုတော့ပြောနေရกีล่ะสวนน่ะมีนโกท้นหมองต่ายเมนเนี่ยอลุกิสะมีเล็กขันไล่ไปล่ะผีว่ะตูมีนโอไปมั้ยโหลบะซักก็ပြောด่าได้ปู่ပြီးတော့ငါไปมั้ยตูค้านน่ะไม่ลุ้นเลยโหลငါไม่ต้องตูค้านในได้มีนลุกပြောပါလုခိုင်းစိုက်ထရပြီးတဲ့မြေကူသူဖေကသူပြောနာမိမိရဲ့ကိုဘူးကတွေ့ရတဲ့လူကိုတမောင်ရဲ့လူမယ်ရိုးသားခြင်းကိုအခွင့်အရေးယူတော့မှာကိုခိုးกว่าနောက်ထပ်မင်းလူ3ယောက်လောက်ထပ်ခေါ်ပါမင်းဘာမှမဖြစ်เสียဘူးမင်းခေါ်သွားတဲ့လူတွေလည်းဘာမှမဖြစ်เสียဘူးလို့ပြောအေးနည်းနည်းပါပါဒဏ်ရာလေးပါလေးတော့ရကြင်ရနိုင်တယ်မင်းခိုးပြအောင်ခိုးနော်ကြောင်ငါမင်းလိုင်းပေးဖို့ဆိုပြီးလှုပ်ထားအဲ့ဒီအစီအစဉ်ကိုငါသိတယ်ဆိုတာ तू မသိစင်နဲ့ကြောင်ကဲတော့ပါစီတူသောမင်းအရှုပ်ရှင်းတာကြီးကမကြမ်းလုံးလားကွာတော်ကြမလို့လားအတ္တိဖြစ်ကုန်ပါအောင်မယ်အဲ့လိုလုပ်လိုက်တော့ตาရဲ့စီးပွားရေးตาရဲ့အလုပ်ကိုအသက်ပေးပြီးကာကွယ်ပေးမြင်သူရဲ့ဘောင်ထပ်ရနိုင်တာဘောအပင်ရဲ့ဟမ်တော့ပါလားအဲ့ဒါအပင်တော့ပါThank you.
没事，我这边来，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 这边
ah, ini dia, ngamen aku cuci ni. Lepas tu mera ngah. Kau buat lepas tu mera tu, macam, aku tu kau lepas tu, lepas tu mahu kubja. Kau yang ngah bahar dia macam ni. Aku nak lepas, aku lepas tu lepas. Kau yang aisyah ni macam ni, jom lepas tu dia. Kau, kau mai di. Mereka aku akan ada. Akan ada aku. Kau yang jom ni. Kau yang ni macam macam jauh jauh, tak kau tu, kau yang tu bodoh. Kau yang siapa, อ้าวโวยเลยชอบยอมเลยเนี่ยอ้าวจ้องตีจ้าบ่แม่ตะโค้นี่มาส่วนจ้องไม่อยู่เฮ้ยตรุบเปียวตรุบเปียวนี่เปียวจ้องจนจั่วบ่าเลยฮัลโหลพี่ไอ้กิซาเนี่ยเพียงยงยอมมางาชิมมั้ยอะไรอะไรก็ได้อยู่ไปกองยอมนี่ล่ะ เทียนหลัวตะกาพ่นไปมาเปลี่ยนหน้าหลัวเป็นเลยอ่ะญาณวันดาวมาดูเนี่ยญาณวันใส่เทียนหลัวได้ตะโคเลยเค้าติอ่ะโอเคตีไปแล้วเอ้าเบลูซีดินเนอร์ กันล่ะจนเอาลุทุ่งเปียบานะเสียเยยอมมาจนเอาเบลูญัณนาเปียมาเนาะไม่ติดหรอกยอกฝ่าลุลูก็เลยตลอดโหถิ่นติดตัวจนเอาเกวังเสียเยจ้าสุยหมองบุล่ะเอาไปยัวเอาเปียนยัวเปียนพี่รอ ไมดีตะชาไม่มาเดียวกูอยู่ทัวร์บีกูตั้วเปียวเปียมาเปียวเหรอมิยอไอ้หนูไม่ทัวร์กูเลยกูชินนี่ไอ้ไมดีเนี่ยปัดตะเดหลูเนี่ยหลุดลุยย้อนออกไปผิดกูเออไลท์ชินเนี่ยลูกอกงูก้าบ่เต็มขอล่ะมาซีซั่นไปล่ะเนาะเปรตนาตะลั่นจนเราบลูลอกเสียกูท้วมหมองลุบออกบ่าโหลเมออ่อล่ะ เจ้าหมองดีๆๆช่วยตีบีบีหลานบัวเนาะบะแฮตีบีโลขึ้นมาเลยดีๆเนี่ยน่ะชิวจ้าว่ะเนี่ยบะลูขึ้นมาซะจ้องตวยอ่ะไผตีตีกองเลยบะโนขึ้นตัวล่ะเนี่ย
我教他的就咋的事情，你把这钱给别人家了，人家谁看得眼了哪的？买地买地的，买地方的朋友，交过来多少？三年，买地的，不别的眼光。全国肯定的那时候，他的肯定是谁最少的眼光？他不说肯定不能吃的，他没有眼光。你最少钱，我们我别个别拿不着的。哇，你这别还白搭呢？可把一点关系的路里啊，掉了掉，你空余了，下地下的，路出来，掉了掉，白掉，就弄地沟里，弄白掉了。不要在那里去工作啦，弄些嘛嘛的，就弄，不要在那啥些嘛。阿姨，我从今朝过汤毛也别在那屋先嘛。过什么？看伢啊，阿别的伢了喏，阿古路里阿伢一些嘛，阿姨有啦，看伢困不着着呢。今朝看伢我些困了好吧？今朝是嘛，阿老老们闹啦闹大的，阿都有路下嘛。看伢也阿别过。เขามีอะไรลูดกาชีมาบีระเขามีขันยี่เรศูนย์ตัดดีบ่ยะลูยังขันยี่เรศูนย์ตบหัวบ่ยามละยามาเลยช่วงนี้อาเมียตะคุยอะไรจ้าบ่กูรู้สิ่งไม่ได้อุสุดูซาวเลยชีสุดจ้าแกกูทำมาเขามีอะไรจะลองพิจารณาเขมียลงนี่ได้เนี่ยมาจอซินทุกกูคันเขมียลูกอันนี้น่าเลยบ่าวเขมียเด็ดเด็ดลงมาจีน่าเกเรเขมียเย่ไม่มาหน้ามาเขมียเชิงเบบีนี่ไปเลยบ่า
ခမရအောင်ပေးမယ်အပြစ်ကဒါပါပဲကျော်မိုးလိုမိသားစုကိုကျွန်တော်စကားနည်းနည်းပြောချင်တယ်သားနဲ့သမီးကိုအင်္ဂါလက်ခုတီးတယ်ပေါ့သားတို့နေအောင်အပြန်အလှန်ချစ်ကြတဲ့မေတ္တာတရားကိုကျော်စင်ထုတ်ကပြောပြလို့အင်္ဂါလက်ခုတီးတယ်ပါအခုအချိန်မှာမောင်ကြီးကအလုပ်တွေလုပ်ပြခြင်းနေမှာလို့နော်ဟုတ်ပါရဲ့အဲ့ဒါကျွန်တော်ကအရင်ကရမရှိဘူးအမကလည်းရှေ့ရတယ်ဖွင့်ပြီးတော့ကျွန်တော်ဒုက္ခကြီးဖြစ်တယ်သားတို့ဆိုင်အနီးနားပေါ်ဝင်ပြန်မှာသားတို့ဆိုင်ကိုမကြည့်ဘူးနဲ့ဖြစ်နေတာအတိုက်ခံဖြစ်နေတဲ့ဆိုင်မှာမရှိဘူးရှိပါရဲ့ဘေးချင်းကဲရပဲအာအဲ့ဒီဆိုင်ကိုသားဝယ်လိုက်အဲ့မှာကိုပိုင်းဆိုင်ပတ်အခုလောလောဆယ်ကုန်ကြမယ်ငွေကိုအန်ကယ်စိုက်ထုတ်ပေးမယ်ပြီးတော့မှတလာချင်းပြန်ဆက်ဒါဆိုရင်အလုပ်လုပ်လို့ရပြီပေါ့ဟင်သမီးတို့နဲ့အန်ကယ်နဲ့ဘယ်လိုမှလည်းမပတ်သက်ဘူးအိမ်ကအန်ကယ်ဥထုံးအောင်ကြောင့်အန်ကယ်ကဆုံးရှုံးမှုတွေအများကြီးဖြစ်ခဲ့တယ်။ပြဿနာတွေဖြစ်တယ်၊ဒုက္ခတွေရောက်တယ်။အဲ့သမီးတို့အခုရဲ့ဘယ်လိုဖြစ်တာလဲအန်ကယ်။သမီးတို့လုံးဝမရှင်။သမီးတို့အန်ကယ်ဥထုံးအောင်ကြောင့်သမီးတို့ကူညီတာ။ရှင်။အန်ကယ်ကကူထုံးအောင်ကျေးဇူးတင်တယ်။သူကအန်ကယ်ကိုပြဿနာတွေအများကြီးရှာပေးတာ။အဲ့တော့အန်ကလ်ကအဲ့ဒီပြဿနာကြီးဖြေရှင်းဖြေရှင်းနေအန်ကလ်ရဲ့အရေးချင်းနေတက်လာနောက်ထပ်ပတ်စံနေအများကြီးရအောင်အလုပ်တွေလုပ်ဖို့တစ္ဆာရှိတဲ့လူရတာတစ္ဆာမရှိတဲ့လူကတော့အလုပ်ပြုတ်သွားတယ်အဲ့တော့သူ့ကိုဂျေဇုတင်တယ်ဂျေဇုဆက်တဲ့အနေနဲ့သမီးတို့နှစ်ယောက်ကိုကူညီတာဘိုင်းဒီမင်းယူမဲ့မင်းကလေးကရွှေဥတယ်လားဟုတ်ကဲ့ तू ကတတ်တိတော်တော်ကောင်းတာပဲပေါ့ဟမ်မြုပ်တက်လားစိုက်သေးဝင်မင်းမျက်နှာကိုလက်သိမ်းထိုးစို့ကျမမရဘူး तू တနေ့တည်းတက်စာရှိရှိစောင့်မယ် तू အလုပ်သွားလုပ်နေရနောက်ဆက်တယောက်တတိကြီးလုပ်နေရင်မိမ့်မှာကျမမပါဘူးအားဟုတ် तू ပြောထားပြီးသားအခုကောဘူးကလာပြောကျမစိတ်မလို့တိုင်လို့မရဘူးเออมึงมาไม่ใช่ไม่ใช่ไม่ใช่ไมค์ดีเยตันโมไมค์ดีเยสิทธิ์อุริยะใจโมมิ้นโน2รอบกูอุริยะกูไหลเล็ดถัดไปเหมะลูกสิทธิ์เท่มาผิดแล้วเนี่ยกูพูดไอ้กูบอกบอกคันเนี่ยนะครับชินเปียไมค์ดีตะชาแม้มาเดียวอยู่ทวบีลูกยอมมาตั้วออกด่ากูพูดပြောတာจ้างหิงမိုက်ဒီအပေါ်မှာရွှေဥဘလို့စိတ်ဖြစ်မယ်ဆိုတာဦးလေးကသိချင်ဒီလိုဘာလို့သိချင်ရလဲဆိုတော့ဦးလေးအပေါ်မှာတစ္ဆာရှိတဲ့မိုက်ဒီယူမဲ့မိန်းမရဲ့အရေးချင်းဦးလေးကသိချင်အဲ့လိုဆန်းသလိုက်တာကိုဦးလေးကိုခွန်းတော့မိုက်ဒီဖျာမင်းတည်င်းကြွရင်မင်းမှယူမယ်ဆိုပြဿနာဆိုတာပြည့်ဘူးမပြည့်သေးဘူးအဲ့ဆိုနေသတင်းကြော်မဆောင်ဘူးမိုက်တီးနဲ့ရွှေဦးမင်းတို့နှစ်ယောက်ကိုဦးလေးလက်ထပ်ပေးပါဆယ်သိန်းလက်ပေါ့သမီးလေးရွှေဦးမသမီးဖျားချမာတာပဲမသမီးလေးတို့ချမ်းသာပြီငါဘီလက်မြေအိတ်တွေခိုးတာကိုကာကွယ်တဲ့အဲ့ဒီစိတ်ကငါရဲ့တတ္တတာအတွက်နောက်ထပ်ဆုံးရှုံးမဲ့ပစ္စည်းတွေကိုကာကွယ်ပေးနိုင်တဲ့လူတယောက်ရဲ့အရေးချင်းနှိုင်းရှင်ကြည့်ဒီစည်သိင်းကဘာမှမရှိဘူးပေါ့အခုကငါအတွက်ငါဘဝအတွက်ငါလုပ်ငန်းအတွက်သူရဲကောင်းတယောက်မှရတယ်ဒီလိုသူရဲကောင်းရဲ့မိန်းမဖြစ်လာမယ်ရွှေဥကိုလည်းဥလေးကဂုံပြုတ်ခြင်းနဲ့အဲ့တော့သမီးပါလို့ချင်စစ်မရောခဏပြန်ခြင်းပဲဟုတ်ဟုတ်တယ်ဟုတ်တယ်ဒီเจ้าတွေပြန်တော့တယ်ဟုတ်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 တယ်ခဏပြန်ကြွားနေတော့စစ်မရောအပြေရရတယ်မိုက်ကလာမှလည်းအလောက်တစ်ခုလောက်ချင်တယ်ဘယ်လိုဟုတ်ကဲ့
ဟိုဆိုင်ထဲမှာသူနဲ့တန်တဲ့အလုပ်ကိုပေးလို့မရဘူး။ဘာလုပ်ပေးမလဲကွာ။အတူအင်းချက်ကောင်းလို့လေ။ဟဲ့လား။အဲ့ဒါဆိုရင်ဆိုင်ထဲကအလုပ်သမားတွေကိုသမင်းဟင်းချက်ကျွေးတဲ့အလုပ်လုပ်။အာ I didn't know. I didn't know.